ပါတယ်ရှင်။ဆရာကြည်တော်ရဲ့မြည်ရင်မှာစောင့်ကြည့်ဖြူဖြစ်ပါတယ်ရှင်။ဆရာကြည်တော်သည်တထောင်ကိုကိုကြီးကလောင်မြည်တင်ဝင်ရောက်ခဲ့တာဖြစ်ပါတယ်ရှင်။ဆရာကြည်တော်သည်2003ခုနှစ်တွင်အကြီးတော်ကလောင်မြည်ဖြင့်လုံချင်းဝတ္ထုများစတင်ရေးသားခဲ့တာဖြစ်ပါတယ်ရှင်။ဆရာကြည်တော်သည်ကိုဝေပြိုဤဏ္ဍံဘလူးကြတင်ဘိုးတွင်မိုးထားတဲ့အိမ်မှအစပြု၍ရေးသားပြီးဝတ္ထုဆောင်အုပ်ပေါင်း60ကျော်ပြီးဖြစ်ပါတယ်ရှင်။ဆရာကြည်တော်သည်ရွတ်ချင်းဝတ္ထုဇညွန်းများအနေဖြင့်ကိုဝေပြိုဤပစ္စုပန်ဘလူးကြတင်ဘိုးတွင်မိုးထားတဲ့အိမ်ဟော့ရှော့တစ်ဟော့ရှော့နှစ်ဟော့ရှော့သုံးမှစ၍ဇက်ကားပေါင်း40ကျော်ရေးသားခဲ့ပြီးဖြစ်ပါတယ်ရှင်။ဆရာကြည်တော်သည်2009ခုနှစ်အတွက်ဇော်ကကနေသည့်ဝတ္ထုဖြင့်အကယ်ဒမီနှစ်ဆုစကူပေးနိုင်ခဲ့တာလည်းဖြစ်ပါတယ်ရှင်။ဆိုင်ဆရာဆရာကြည်တော်ရှင်လီကလေးဦးလိုမီကောင်းစဉ်ဖြင့်ဟောပြောပြီးပါရဲ့လီစားစွာပန်ချအပ်ပါလေရှင်ရောဝဲခုကျွန်တော်အလိုမတင်လို့ပါခဏလေးနော်ကြော်ဝဲတာရုသမီးတို့ပနကလေးယူအောက်ချပေးပါလို့နော်ခလေးလေးရှိအလုံးကြော်ဝဲတာရုသမီးတို့လည်းအားနာပါတယ်ကျွန်တော်ဖနက်ကြီးနဲ့တက်လာမီလို့ဖနက်ပြန်ချွတ်လိုက်ပါမနစ်ကလည်းကျွန်တော်ဒီမှာပဲလာပြီးတော့ပြောဖူးပါတယ်မနေ့ကကျွန်တော်ဟောပြောပွဲကိုဒါရုသမီးတို့နားထောင်ဘူးလားအဲ့ဒါဆယ်ရဲမအောင်နေကောင်းနေမနေ့ကစာသင်ညောင်းကိုတက်ဖို့ဒီလောက်ပြောတာတော့နားထောင်မှုတယ်ဆိုတော့မင်းတို့ဆယ်တမ်းအောင်နေကောင်းနေလားကွာဟုတ်ပါပြီမနစ်ကဘယ်နှတန်းတို့ငါ့လောက်နီနီတော်တာပဲကျုပ်ဆိုလို့ချင်းတဒန်းကို3နှစ်လောက်နေတာခတ်တီတီပဲဆရာမကကျုပ်ကိုပြောတယ်သူများကိုယ်တည်းကနေပြီးတော့စဉ်းစဉ်းတက်တယ်နင်ဘာလို့ကြတာတော့ဆရာမကျွန်တော်ကြတာမဟုတ်ပါဘူးဒီအတိုင်း level အတိုင်းနေတာပါကိုယ်တန်းကြလို့ရှစ်တန်းကိုပြန်ရောက်သွားတော့မှမဟုတ်တော့နော်မအောင်ကျင်တဲ့ကောင်တွေကြီးပဲကဲပါမနစ်ကနားထောင်ဘူးလို့ရှင်လဲဒီနေ့လည်းဆက်ပြီးတော့နားထောင်ပြပါသားတို့သမီးတို့နော်အခုလို့ပြန်တွေ့ရတာဝမ်းသာပါရယ် Okay စာပြီးဟောပြောပွဲကိုစပြီးတော့ပြောကြရအောင်ဒီထိတ်လီမှာကျွန်တော်ပုံလေးမြင်တော့ကျွန်တော်အင်မတန်ဖောက်ကိုဝမ်းသာသွားတယ်ဘာဖြစ်လို့သိလားဗီဒီယိုလာမယ်ဆိုတော့ကျွန်တော်ကားရီကနေပြီးတော့ဆရာလည်းမနစ်ကနေရပါပဲဟောပြောပွဲဒီနေရာမှာပဲလုပ်မယ်ဆက်ဘိုင်ဂရာဖီပို့ယူပါမနစ်ကဘိုင်ဂရာဖီပါဆရာတဲ့ပုံကတော့မနစ်ကပုံတုံးတော့သိမကောင်းဘူးနဲ့ဒီနှစ်ပုံပို့ယူပါကျွန်တော်လည်းကားပုံမှန်တော်လို့ရှိရင်ဒီကမျက်မှတ်တက်တာတော့ကျွန်တော်ပါဝါမျက်မှတ်ချွတ်လိုက်ရင်ဘာမှမမြင်ဘူးဒါပေမဲ့ခက်တိတီနဲ့ဒီကမျက်မှတ်တက်တော့ကျွန်တော်တပ်ပုံလေးကိုကျွန်တော်ပို့ပြီးပါတယ်ခဏနေကြတော့ဖုန်းပြန်လာတယ်ကျားလေပုံကဒီပုံမှန်သုံးပါကျွန်တော်ပို့ပြီးတဲ့ပုံမှန်သုံးပေါ့ခင်ဗျပုံအစ်စ်လို့ထင်တယ်ဆိုဒီကျွန်တော်ပို့ပြီးတဲ့ပုံမှန်သုံးပေါ့မသိတော့လို့ထင်တယ်ဆရာဘာဖြစ်လို့မသိတော့မှလဲကြုတ်ပို့ပြီးတဲ့ပုံကဘာမသိတော့ကြာရှိလဲကျွန်တော်ပို့ပြီးတဲ့ပုံကမရှင်းဘူးလားရှင်းတယ်ဆရာ
ရှင်းနာမှာကွက်ကွက်ကွင်းကွင်းကိုရှင်းနေတာဒါဆိုလို့ရှင်အဲ့ဒီပုံကိုဘာဖြစ်လို့မတုံးကျင်ရတာတော့တတူလေးပြန်ပြောရစရာစရာပို့ပြီးတဲ့ပုံကမျက်ကြည်တီအောင်ပုံဖြစ်နေတယ်ဆရာကိုယ်လည်းမျက်လုံးမမြင်တော့တွေ့ကြရနှိပ်တာမျက်ကြည်တီကျွန်တော်ဝင်လာတာနဲ့ရင်တထိတ်ထိတ်နဲ့အော်ဟော ညက်ကြည့်ဒီကျွန်တော်ဝင်လာတာနဲ့ရင်တထိတ်ထိတ်နဲ့အော်ဟောညက်ကြည့်ဒီအောင်ပုံဖြစ်နေတော့ကိုယ်ဟိုင်းမီဒီမလာနာထောင်းတဲ့ကလေးတွေကိုကျွန်တော်အယံဝန်တာပါတယ်ဘာဖြစ်လို့လဲဆိုတော့စိုက်ကယ်ရံမြင်ရတော့ကျွန်တော်အမမတ်ချော်ကိုကျွန်တော်သတိရပါတယ်ကျွန်တော်ဝှထုတွေကျွန်တော်ရုပ်ရှင်တွေကြည့်လို့ရှင်တော့ဒီမှာပေါ့ကြောက်တဲ့မုံနေမိုးထားတဲ့အင်္ဂါမတ်ချော်ပေါ့ ไซเกซี่อึมตันจ้วงมาเลยอาชีพเด็ดๆม้องตับป่ะแต่มันไม่กุ้ยตับป่ะป่ะเว้ยตะคากินบีนมานี่တော့ไซเกเนี่ยตัวเปลี่ยนละกินลุงญีเล็กๆเฉ่ลุ่นๆๆๆเนี่ยปาละเลยจนอมีเดสะเปิมโหอ่ะลุงญีอ่ะหมั่นหนองเนี่ยฉိတ်ไปปาละดา สับเป็นหมอหลูตะหยอกกูสักแก่มันหนองเนี่ยลุงญีป้าอ๋อฉိတ်ปู่ซะตาตองตองสกีเนี่ยတော့မဖြစ်နိုင်ပါဘူးအမအစပ်ပင်ရောမှောက်သွားသေးလားမမှောက်ပါဘူးအဲ့တော့အမပြန်မကြည့်ဘူးလားအဲ့လူဘလုံးနေလူဘလုံးနေတော့ငါပြန်လှည့်ကြည့်တယ်ဘလုံးနေတော့အဲ့လူอ่ะငါကြည့်တော့တက်တက်တိုင်မှာပြင်းဖတ်မ ကျင်လာကျွန်တော်နာမည်ရင်းကစောကြည့်ပြဖြစ်ပါတယ်ဟုတ်တာပေါ့မင်းစောကြည့်ပြကရင်မို့လို့စောကြည့်ပြဖြစ်တာပေါ့မွန်ဆိုရင်တော့လှမှာပေါ့မင်းကြည့်ပြပေါ့ဗမာမှာဆိုရင်တော့မောင်ကြည့်ပြပေါ့ရှမ်းဆိုလို့ရှင်တော့စိုင်းကြည့်ပြပေါ့ကျွန်တော်ဝန်တာတော့တယ်အဖအားအားဆိုလို့ရှင်ကျွန်တော်တောင်ပေါ်ကရင်လားတောင်အောင်ကရင်လားတောင်ပေါ်ကရင်လည်းမဟုတ်တောင်အောင်ကရင်လည်းမကရင်မှာကုံပြီးတောင်ခလိကရင်မှ
resolution apa? Cepat apa bukian lah, zakat bukian lah, bukian lah mahu, zakat bukian lah mahu. Kaya malum yuji namu besi dah. Asal cepat apa kini? Ngaruh kedung kini ni batai. Tak hama menjawab kedung kini. Baca lo cepat jama kedung kini piara lo. Aje tau nyabi kedung kini pina dah batai. Jenar ni dia di taka ajan kau ni biar. Kalau dia degonai ni nak ujama, jenar dia degonai mana ya rau. Jenar apa ya? Pelak kau ni tu, nyugu jauh mana selok tuar, ada lansap tuar. Kali ni tuar lese, midu kahit ni tuar rau. Ajan langki kate. Jenar ni tiga balik mana dia mula. Kami yabi by music ne Japan Amiibo kebahagiaan dulu tu ngah ni cina kono ni cina apa ya caller lama karena temasan nara ni alisir aw ayau dah cina apa ya cina lu tar eh tak milu by salah tu ngah ni cina mak kono ni aw by ejen sate de juapok sarap apa ya ialah solusi di malah cari haman demi agung sabi tegela api Hudel lah cara mana ni aku sabi. Cenau piat toilet dore. Subar ina dore wa. Cenau le toilet dua jenis ini. Cenau pi nak light dore. Cenau ni ada bala caca sabi mesra jung ne thay ni de. Kena ni jaya cenau piat toilet. Sebab apa? Bagam ni ada kudu de. Cucu ikli nak kudu share ram ni ne. Cenau ni ada kudu wan de. Cenau mil heo mama dia mu mil bahawan de lah. Kau kaji di bawah wabi lo, mati. Ha, ku wara orang ku mati bila kuah, mati. Anak jenah wajin sini hiam, ayah dah belum ni lo. Idi di ne. Ijaku itu ijaku ya dah bo, bimu itu bimu ya dah. Alu bet jenah tidak bo.
อันนั้นจนาดูอาจารย์วิทยาจีจนาอภิยาพยัญชนะมามองดีอามุไม่บาวานเลยมติกูว่าเรื่องกูมติไอ้ยาดาบลุงนี่รู้อีดีดีเนี่ยมูดีดีไอ้อีดีดีเนี่ยมูดีดีจนาอภิเลวาบุบุมบ่อันนั้นมติงานเราจนาอภิยาพยัญไม่บาวานเลยซะภาษาเดียร์เสียทุเรศสนุดาวายี ดีมาลาชาเราแม่เนี่ยว่าพี่เสือจันนนี่สนุดาว่าสาวว่าละมาจากที่จันนกินยี่ปีเนี่ยไปยังยาวตัวเลยไอ้มาจันนมีเลยจันนดูทายนี่เนี่ยหัวยอมมาลุลุดาติดก้าวหน้าไปเลยพาจุลุดูพาใจลุดูไอ้สักเข็นนี่ใจลุลัยเด้อไอ้สักเข็นซะจันนนาเรามาเนี่ยเต็มยูพี่ตีรอตีเด็กกินยันนั้นเว้นเด้อไอ้สักเข็นซะจันนนี่ สวยสวาพิษอันนี้เป็นอะไรตั้งยันที่อากูพยายามมีหัวใจว่าไอ้สักเห็นได้เลยเดี๋ยวไอ้สักเห็นจะบ้าหัวใจเราโอ้ก้อนเนี่ยเช่นอะไรอะไรบูรุพิจารณาเราก็มาพิจารณาเลยไอ้สักเห็นจะบ้ามันหูพาลูดาวพิจารณาไอ้สักเห็นเนี่ยพาลูดาแต่ช้าสิบ้ามันไม่ใช่ ตัวเราไม่มีดอกหัวใจอยู่เอาตัวส่งเจ้าหน้าหัวใจอยู่เอาใจเราเลยเดี๋ยวพามาหมูสปาเกลิ้งสปาเกลิ้งเราไม่มีมือกายนี้อะจะน้องพี่กายนี่อิมดันเชนติจัดแต่กายนี่มาอิมดันนั่นไม่จีดัดที่สาสีนับอยู่เชนติจัด มันตายบ่าวเจ้าหน้าอภิเลยแต่ยังลืมยุบชิบาร์เช่นยังติจัดเต็ดเช่นไหนเช่นอะไรลูกเสือตัวเช่นไหนติจัดตัวบ่าวงามนี่เลยมันสบายงามนี่เลยน้าวจ่าลืมชิบาร์เช่นไหนเช่นอะไรลูกคุมาเจ้าหน้าอภิยาเช่นไหนติจัดมาได้ยาชิบาร์กูไหนเช่นอะไรลูกคุมาเจ้าหน้าอภิยากูไหนติจัดชิบาร์งามนี่เลยมันสบายงามนี่เลยน้าวจ่าลืมชิบาร์สอรี่เจ้าหน้าอภิยาเช่นติจัดบุญลูกเปลี่ยวลูกตีมามหูเปล่า จันนนี่กูมันมาคนเดียวเนี่ยเปียบเปียบเปียบสิอภิมุ่งเลยแต่อารมณ์มาคนเดียวนั่นนี่ชาติเดียวเปียบเพจิมมาเมาแต่เราอภินั้นมีน่ะมาเจลมาเจลูกคนเดียวมือละเต็มยันเต็มปลายนั่นเราไล่ก่อมละมันดี ก็ยินเดี๋ยวมาอิมบัตมาบุยูเช่นเนี่ยปงจะตะคุชิบอะไรบาลีสระคลีรีเอจามยาระตัวมาถึงไหนเนี่ยอายุเอลิตอายุเอชิบอะไรเบย์อายุเลสระศิลลากันนี่เปล่าสันนัลละแต่เนี่ยข่อยอายุเอลลิบตัวเรื่อยอายุเอสวยตัวเต็มเปล่าถึงจะลืมชิบอ่ะลิบตัวเรื่อยอายุเอสระอาลงดีจ้าบาลีไหมอายาฮยาอุสุจันต์เด็ดอายุเอปอมิสระปุตตะมามติตัวไก่เนี่ย อ่ะมีหมอจีสิทธิ์คุชิเลยหมอจีเลยอะไรตุกามอบอยู่ใจน่าตั้มหามดีตาสวยเลยก็ยังอันนี้หมออันนี้ชีรันชีราวไอหมอมาตุทาราลุเชนไอหมอนี่ตัวเองอักกุงงูจีเลยนี่เดี๋ยวเทมีว่าคงชาละคงชาละสระอิมบัตันอันนี้มีอะไรอยู่สระก็ยังนี่อะไรคลีกูปูมันแม่มือจาราวไอ้ดอก ไอ้ลีบตัวเรื่อยๆสิลูกเชนตุรุมาเที่ยวบ่าวบาลูกพี่อะไรรู้เอ็งเสียมาเจนจะเจนตุบีเดียบยาอิมตันทุสันเนี่ยแต่ทางบ้านเลยเราเสียเจนจะเจนตุบีเดียอันนี้อ่ะแต่ทางเราเสียมันน่ะโมลินันเนี่ยไอ้ลีบตัวเรื่อยๆกูก็เสียไอ้เจนเนี่ยชาเลยไปเลยพี่อ๋อที่กองเบี้ยมาตัวเสียจำมีอ่ะมีหมดเสียเสียจำมีอ่ะมีหมดพี่เสียวเจ้าจ้าละน้ำมันไม่ตีปันเนี่ยตัวเสียจำเลยมีสิ ดีอ่ะบ่อนี่เอากูคงช้าสิอาจารย์เลยมั้งสิไอ้เจนเนี่ยมาไว้เทเลยบาร์บีดอ่ะทำไมประกันลีดประกันกูช้าไปบาร์ไอ้คลีไอ้เจนเนี่ยมาไว้เลดเดลเลดเดนนี่บาร์ตัวอัตตันเบียจิตัวบุตรมากยิ้มมาใส่เด็กขาอัตตันเบียจิเนี่ยดึงงูเลยดึงงูเลยขาเลยเป็นมีประกันมาตัวลาบีดอ่ะช่อมยูเจมสิมาสิเด็กขาตัวพัฒนาตัวงูลุ่มมอยงูดีเด้บีตัวพัฒนาตัวมอเรขามาตัวพัฒนาตัวเจนเนี่ยมาไอเด้ ไอ้ยาเปียโนลูเซนตุเจนเนมาเล็บปัจจีเดไปซาเราเจนเนมาประกันตัดชะทำไมตุยรอไอ้ทำไมประกันมันตุเล่นเนี่ยสายซาเลยแต่ขาดลิจ่างเลยมีจีเนี่ยย้อนเนี่ยบีรอซาเลย
တစ်ခါလေကြံ့လဲသူ့ဖာသာသူပါဇံနဲ့ဟပ်ပြီးတော့စာကျင်လဲစားပါတယ်သူ့ဖာသာသူဘိုက်ပြတဲ့အခါသူကျင်းထဲမှာလေတဲလေတဲနဲ့သူနေပါတယ်ညနေမိုးချုံမှာဂုတ်ကဆွဲပြီးမိဘအိမ်မော်ပြန်တင်ပါတယ်နောက်နေ့မနေ့မိုးလင်းတာနဲ့ဂုတ်ကဆွဲပြီးအဲ့ခလေးကိုကျင်းထဲပြန်ချတယ်ကျင်းထဲမှာဒီကောင်လေတဲနဲ့သူ့ဖာသာသူနေပါတယ်လမ်းမဲ့ကျင်းဖန်မြောက်မြောက်ဆိုတာကျင်းထဲကိုချတာချင်းလေတလေတနဲ့သူ့ဖာသာသူသွားတယ်ဘိတ်ဆိုင်ကျင်းနဲ့ကထမင်းကိုစားတယ်သူ့ဖာသာသူအိတ်ချင်ကျင်းနဲ့မှအိတ်တယ်ပြန်ထတယ်ပြန်ထတဲ့အခါမှာဘာဖြစ်တော့လီးပတ်တော်ကနေပြီးတော့ထိုင်တက်တဲ့အရွယ်ဖြစ်သွားတယ်ကျင်းနဲ့မှတင်သူထိုင်တက်သွားတာနော်ထိုင်တက်တဲ့အရွယ်ဖြစ်သွားတဲ့အခါသူ့ခေါင်းလေးတတိကလေးနဲ့သူအတန်ကြီးကိုနားဆွင့်တယ်ကမ္ဘာမြေလောကမှာလူတွေလှုပ်ရှားနေတဲ့အတန်အားလုံးကိုသူကြားပါတယ်သူတယောက်တည်းကျင်းနဲ့မှနော်သူနေနေနဲ့ကမ္ဘာမြေလောကမှာလှုပ်ရှားနေတဲ့အတန်အားလုံးကိုသူကြားသူကြားပါပြီသူ့အဖေလေတော်နဲ့တော်တဲ့အတန်ကိုသူကြားပါပြီသူ့အမေအိမ်မုကိစ္စလုပ်နေတဲ့အတန်ကိုသူကြားပါပြီသူ့ဘာကြီးတယောက်ကတရားဘောနာပွားများဖို့ဆရာတော်တန်ခါတော်ရိစီတော်တဲ့အတန်ကိုသူကြားပါပြီသူ့ဦးလေးတယောက်ကအရက်ဆိုင်တော်တဲ့အတန်ကိုသူကြားပါပြီသူ့ကိုယ်ရဲ့မရိယာစာသင်ကျောင်းတော်တဲ့အတန်ကိုသူကြားပါပြီအတန်ကြားတဲ့အခါမှာခလိကဘာလုပ်တာလဲသူတိတ်ပြီးတော့တီးချင်လာပါတယ်။ကဘာမြူလောကမှာလူတိုင်းကလမ်းလျှောက်နေပါရဲ့နဲ့သူတယောက်တည်းဘာဖြစ်လို့ဒီချင်းနဲ့မှာချပတ်ကြီးခံရတော့ဟုတ်သူတိတ်ပြီးတော့တီးချင်လာပါတယ်။အဲ့တော့ဘာလို့ရတော့သူလက်ကလေးတတိကလေးနဲ့ချင်းနဲ့ရောင်ကိုကင်နိုင်မှုကြိုးစားရပါတယ်။သူခြေထောက်နှစ်ဖက်နဲ့သူခန္ဓာကိုယ်တစ်ခုလုံးကိုမတ်တက်ရနိုင်မှုကြိုးစားရပါတယ်။ဘာကြောင့်လဲ။ကဘာမြူလောကမှာဘသူတွေဘာလုံးနေလဲတီးချင်တာပေါ့။ဆိုပါတော့ตุลักกะลีติติกะลีณภัคกะชิละกะนี่ปิรตะนิด6ละละอยตุลักกะลีติติกะลีกะจินเนยังไกนัยมุมะไขมาบาวตุฉะละณภัคกะทุกขะนะกุตะคุลุงมัตตะยะนัยมุบะรอมะอะสินตะบีมาผิดปาวมัตตะยะกุจูซาไดจินเนกุเปลี่ยนปิ้วจาจินเนเปลี่ยนปิ้วจาละอะคาไดนาจินมุชิดาปอนาจินมุชิดาอะคาไดตุงูบาเรตุงูละอะคาไดตุบะดุกะมา6หมู่จินมะชิดาอะคาตุภาตาตุငိုလို့မော်တဲ့အခါငိုတရရှာတယ်။ညနေကျရင်မိဘကဂုတ်ဆွဲပြီးအိမ်မောပြန်တင်တယ်။နောက်နေ့ကျင်းနဲ့စချလိုက်တဲ့အချိန်ကစပြီးသူတိတ်ပြီးတော့စိတ်ဝင်စားတယ်။ကဘာမြူလောကမှာဘသူတွေဘာတွေလုပ်နေကြတာရော။သူခေါင်းကလေးတိတိကလေးနဲ့သူ့ဖာသာသူအတန်တွေကိုနားဆွဲပါတယ်။သိပြီသူချင်လာတဲ့အခါသူ့လက်ကလေးတိတိကလေးနဲ့ကျင်းနဲ့ရံကိုတစ်ခါပြန်ကင်ပါတယ်။သူခြေထောက်နှစ်ဖက်နဲ့သူခန္ဓာကိုယ်တစ်ခုလုံးမတက်ရနိုင်မှုစူးစားပါတယ်။ကျိဖန်မြောက်မြောက်စွာပြုတ်ကြပါတယ်။ဒါပေမဲ့ကျိဖန်မြောက်မြောက်စွာကြိုးစားတဲ့အခါသူ့လက်ကလေးနှစ်ဖက်ကကျင်းနံရံကိုကင်နိုင်မှုအတွက်အဆင်ပြေဖြစ်သွားပါတယ်။သူ့ခြေထောက်နှစ်ဖက်နဲ့သူ့ခန္ဓာကိုယ်တစ်ခုလုံးမတ်တက်ရနိုင်မှုအတွက်တိကြပေါက်မတ်တက်ရနိုင်မှုအတွက်စွမ်းဆောင်သွားနိုင်ပါတယ်။ကျွန်တော်ပြောနေတာလေးဘက်သွားတဲ့အရွယ်ကနေပြီးတော့မတ်တက်ရတဲ့အရွယ်ကလေးကိုပြောနေရခြင်းဖြစ်ပါတယ်။ဟုတ်ပါဘူး။သူ့ခန္ဓာကိုယ်တစ်ခုလုံးသူချောနှစ်ဖက်နဲ့မတည့်ရသွားနိုင်ပါပြီ။သူ့လက်နှစ်ဖက်နဲ့ကျင်းနဲ့ရံကိုကင်နိုင်သွားတဲ့အခါခလေးကအဲ့သူတထောင်လောက်ပဲရှိတဲ့ကျင်းကိုလှက်ပတ်ကြည့်ပါရယ်။ခြေထောက်ကလေးဖြည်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 းချင်းယူပြီးတော့လှက်ပတ်ကြည့်ပါရယ်။တထောင်လောက်ပဲရှိတဲ့ကျင်းဖြစ်တဲ့အတွက်သူ့ခေါင်းကြီးကပေါ်နေပါရယ်။ကျင်းနဲ့မှသူလှက်ပတ်ကြည့်တဲ့အခါသူမြင်ပါပြီ။သူ့အဖေလေတော်နဲ့သွားတဲ့ဟာကသူမြင်ပါပြီ။သူ့ဘတ်ဂျီတယောက်ကတရားဘောဟန်တော်ပွားများဖို့တဲ့ဆရာတော်တန်ခါတော်ကြီးသွားတာသူမြင်ပါပြီ။သူ့ဦးလေးတယောက်ကရက်ဆိုင်သွားနေတာသူမြင်ပါပြီအပျော်ပါလိုက်စားဖို့အတွက်ရက်ဆိုင်သွားတာလည်းသူမြင်ပါပြီသူ့အမေကအိမ်မုကိစ္စလုံးနေတာလည်းသူမြင်ပါပြီသူ့အကိုရီမားတွေစာသင်ကျောင်းသွားတာကိုလည်းသူမြင်ပါလေမြင်တဲ့အခါမှာကလေးကဘာလို့ရတာလို့တဘာမြူလောကမှာလူတိုင်းကလမ်းလျှောက်ခွင့်ရနေပါရဲ့နဲ့ငါတယောက်ကဘာဖြစ်လို့ဒီချင်းနဲ့မှချတာချင်းခံရတာလို့သူတိတ်ပြီးတော့တိတ်ချင်လာပါတယ်နောက်ပြီးတော့သူ့ဖာသာသူစဉ်းစားပါတယ်ကဘာမြူလောကမှာလူတိုင်းကခြေချလမ်းလျှောက်ခွင့်ရနေပါရဲ့နဲ့ငတ်တယောက်တည်းဘာဖြစ်လို့ဒီကျင်းထဲမှာနေနေရမှာရောငါကရောကဘာမြူလောကမှာလမ်းလျှောက်ခွင့်ရနိုင်တဲ့လူတယောက်မဟုတ်ဘူးလားသူစဉ်းစားမိတဲ့အခါမှာနောက်တစ်ဆင့်ကိုသူထပ်ပြီးတော့ကြိုးစားပါတယ်အဲ့ဒါဘာလို့ရတော့သူလက်ကလေးနှစ်ဖက်နဲ့ကျင်းနေရံကိုပို့ပြီးတော့ခိုင်မာအောင်ကြိုးစားရပါတယ်သူခြေထောက်နှစ်ဖက်ထဲကတစ်ဖက်တည်းနဲ့သူခန္ဓာကိုယ်တစ်ခုလုံးကိုမတက်ရနိုင်ဘူးကြိုးစားရပါတယ်နောက်တစ်ဖက်ဘာလို့ရမှာရောကျင်းနံရံကိုကြော်တက်ရမှာပေါ့ထိုင်ရံကနေပြီးတော့မတက်ရရင်တော့ပြုတ်ကျရင်နာတက်တဲ့ခလေး
ပုံမြင့်တဲ့နေရာတစ်ခုကိုခြေလှမ်းပြီးဆိုတာနဲ့ပုံမြင့်တဲ့နေရာကပြုတ်ကြတာပေါ့ပြုတ်ကြတဲ့အခါတိုင်းနာကျင်မှုရှိပါတယ်နာကျင်မှုရှိတဲ့အခါတိုင်းငိုးပါတယ်သူငိုတဲ့အခါတိုင်းဘယ်သူကမှသူ့လာချောက်ညင်းမရှိတဲ့အခါသူ့ဖာသာသူငိုလို့မောရင်ငိုတရားရှာတယ်ငိုလို့မောရင်သူ့ဖာသာသူကျင်းတယ်မှအေးရရှာတယ် ပြီးတော့တစ်ဖက်ကသူအင်အားပြန်ဖြစ်တဲ့အခါကျင်းတဲ့ရံကိုပို့ပြီးတော့ခိုင်မောင်းကိုင်တယ်သူချရောနှစ်ဖက်တည်းကတစ်ဖက်တည်းနဲ့သူခန္ဓာကိုယ်တစ်ခုလုံးမတက်ရက်ကိုကျူးစားတယ်နောက်ချရောတစ်ဖက်ကကျင်းတဲ့ရံကိုအကျိန်ဖန်မြောက်မြောက်စွာကျူးစားပါတယ်ကြော်တက်ဖို့ကျူးစားပါတယ်ကျင်းဖန်မြောက်မြောက်စွာကြော်တက်ဖို့ကျူးစားတဲ့အခါမှာခလိကအဲ့ဒီကျင်းကိုကြော်တက်သွားနိုင်တယ်ဗျအများကြီးသူကဘာ
င်ဖြစ်ပါတယ်ကျင်းနေရန်ကိုကြော်တက်သွားပြီးကမ္ဘာမြေလောကကိုအများကြီးလူချီချခွင့်ရှိတဲ့ခလေးသူ့အဖေလေရော်ရဲသွားတဲ့သူမြန်မာတဲ့သူ့အမေအိမ်မုတ်ကိစ္စလုပ်တာမြန်မာတဲ့သူ့ပါချီတရားပေါ်နာပွားများဖို့တဲ့ဆရာတော်တန်ခါတော်ရိစီသွားတာမြန်မာသူ့လေးကအရက်ဆိုင်သွားတာမြန်မာတဲ့သူ့အကိုရိအမရိစတင်ချောင်းသွားတာကိုသူမြန်မာအားလုံးကိုကြည့်ပြီးတော့မှအဲ့ခလေးတယောက်ကသူ့သွားချင်တဲ့ခြေလှမ်းကိုစပြီးတော့လှမ်းပါတယ်သူသွားချင်တဲ့နေရာကိုသူစပြီးတော့သွားပါတယ်ကျွန်တော်ပြောနေတာအင်မတန်မှတ်ကိုရိုးရှင်းပါတယ်အင်မတန်အသိဉာဏ်နဲ့တဲ့ခလေးတယောက်တော့သူ့ချရပြီးတဲ့ခြင်းနဲ့ကနေခြင်းနဲ့ရကြော်တက်နိုင်တယ်ဆိုကျွန်တော်အသိဉာဏ်ကြီးတဲ့လူတွေကဘာဖြစ်လို့ကိုယ်ချရပြီးတဲ့ခြင်းနဲ့မှပဲနေနေကြတာတော့စပယ်ယာဆိုတဲ့ခြင်း driver ဆိုတဲ့ခြင်းတရွာလုံးနဲ့တယောက်ဆိုတဲ့ခြင်းဘသူနဲ့မှအစင်မပြူးဆိုရက်ချင်းအယက်သမားဆိုရက်ချင်းဆေးသမားဆိုရက်ချင်းဒီချင်းနဲ့ကဘာဖြစ်လို့မကြော်တက်ကြတာရောအဖြစ်ကရိုးရှင်းတယ်ဗျမတက်ချင်လို့မတက်တာပေါ့အင်မတန်အသိဉာဏ်နဲ့တဲ့ခလေးတယောက်တော့သူ့ချရပြီးတဲ့ချင်းနဲ့ရန်ကိုကြော်တက်နိုင်တယ်ဆိုရင်ကျွန်တော်တို့အသိဉာဏ်ကြီးတဲ့လူတွေပဲကိုယ်ချရပြီးတဲ့ကိုယ်နဲ့အစင်မပြူးတဲ့ချင်းပေါ်ကြော်တက်ကြည့်လိုက်ပါကမ္ဘာမြေလောကမှာလမ်းလျှောက်စရာလမ်းတွေအများကြီးရှိနေပါသေးတယ်ဒီမှာရှိနေတဲ့သားတို့သမီးတို့ဒီကမိန်းကလေးဒီဘက်ကရောက်ကြလေကျွန်တော်ပြောပြပါမယ်စာမေးပွဲဖြေကြတယ်ပေါ့စာမေးပွဲဖြေတယ်ဆိုတာတာရသမီးတို့နဲ့အောင်းနောက်နဲ့တင်းတော်တလောက်မိကွန်လေးတွေပဲမေးပါမဖြေနိုင်တဲ့မိကွန်မေးရတာတခုမှမရှိပါဘူးသူများဖြေလို့ဖြေနိုင်လို့ကိုကမဖြေနိုင်ဘူးဆိုဘာဖြစ်လို့လို့အဖြေကရိုးရှင်းတယ်မဖြေနိုင်ခြင်းလို့မဖြေနိုင်တာပေါ့အများနည်းတူပါပဲသူများဖြေနိုင်တယ်ဆိုရင်ကိုကိုယ်တိုင်လည်းဖြစ်နိုင်ရမှာပေါ့ဘာဖြစ်လို့မဖြစ်နိုင်ရတာတော့မဖြစ်နိုင်ခြင်းလို့မဖြစ်နိုင်တာပေါ့ဒါအဖြစ်ကတော့ရိုးရှင်းပါတယ်မဖြစ်နိုင်တဲ့ခြင်းနဲ့မှနေနေသမျှဘယ်တော့မှစာမေးပွဲမဖြစ်နိုင်ပါဘူးကျွန်တော်ပြောပြီးသားပါကျွန်တော်ကိုယ်တိုင်ပညာတတ်တယောက်မဟုတ်ပါဘူးမနစ်ကလည်းပြောပြီးသားပါဒါပေမဲ့ကျွန်တော်အဲ့ခြင်းနဲ့ရင်ကိုကြော်တက်ခဲ့ပါတယ်ပညာမတတ်ဆိုတဲ့ခြင်းကနေပြီးတော့ပညာတတ်တယ်ဆိုတဲ့ခြင်းကိုကြော်တက်ခဲ့ပါတယ်သားတို့သမီးတို့ရိုးရှင်းပါတယ်အဖြေကလူတိုင်းကကြောက်တုံနေဖြစ်ပါတယ်တန်ဖိုးရှိတဲ့ကြောက်တုံဖြစ်ပါတယ်ဒါပေမဲ့လန်းခင်းတဲ့နေရာမှာနေနော်လန်းခင်းတဲ့ဘာပေါ့လူတယောက်ကအဖေတယောက်ကိုသားတယောက်ကမိတယ်သားတို့ရဲ့လူတံမှုဆိုတာဘာလို့အဖေကကြောက်တုံကြီးတုံပေးလိုက်မင်းလူတံမှုသိချေအဲ့ကြောက်တုံကိုဈေးမှာတော့ရအောင်အဖေကဒီကြောက်တုံကြီးကျွန်တော်ဈေးတော့ရအောင်ရည်စရာဖြစ်မှာပေါ့ဟုတ်ပါတော့ရအောင်ကြည့်ပါဒါပေမဲ့မင်းအဲ့ကြောက်တုံကိုမရောလာနဲ့တော့โอเคကျွန်တော်မရောလာပါ तू အဲ့ကြောက်တုံကြီးကိုယူသွားတယ်ကြောက်တုံကိုဈေးအရှိမှာချတယ်သူမြတ်ကော်ဖီလို့ရောင်းတဲ့အတာငါရောက်နေအရှိမကြောက်တုံကြီးကိုချပြီးရောင်းတော့ဘသူကဝယ်မှာတော့ယူးနေလားလို့ပြောမှာပေါ့ဒါပေမဲ့သူ့ကိုတနာတဲ့မိမတစ်ယောက်ကလာကြည့်ပြီးတော့ဘာလို့လဲတော့ဒီကြောက်တုံကိုရောင်းနေတော့ကြောက်တုံရောင်းတော့ဘသူကဝယ်မှာတော့ဒါပေမဲ့နင့်ကတနာလို့နင့်ကြောက်တုံထားခဲ့တော့နင့်ကနှစ်ချက်ပေးမယ်ဟောဒီကြောက်တုံကငွေနှစ်ချက်တန်သွားတဲ့သားတို့နှစ်ချက်တော့သူပေးလိုက်ချင်ပြီဒီကြောက်တုံကိုသူပေးလိုက်ချင်ဒါပေမဲ့သူ့အဖေပြောတယ်မရောင်းနဲ့ဆိုတော့သူအိမ်ပြန်တို့ဖေးသူဝန်တာအဟာရပြောတယ်အဖေရဒီကြောက်တုံကိုနှစ်ချက်တောင်းပြီးနေတာရောင်းလိုက်ချင်တာအဖေမြောင်းနေဆိုမရောင်းခဲ့တာငါတာမင်းနောက်တဲ့နေရာသွားကြည့်ပါအပေါင်းဆိုင်ကိုသွားကြည့်ပါ
di jauh dongu cina tapa mesu peya you cina you nade piu. Hubo tay me jauh dongu apang saya you tapa. Apang saya mata piara. Apang kena lu a cipu. Di jauh dongu aro. Ngaro ti namle. Tapi mila pawne seria di jauh dongu tak kuku tamu silo be. Minga pesan natau bi me di jauh dongu thage. Zima doro nacap beya. Aku apang saya time tu biasa ular, api dijauh tu nampung dan lebi. Tapi api pialu jangan biasa ker, ngatai ya, tidak meloban. Dijauh tu ngomel macam biasa kau judo apa? Api dijauh tu ngomel macam biasa judo hanya nong jure lu pial, hubau tay macam judo aji wa. Ajar tu ngomel macam biasa kau judo apa? Judo leka macam Tak imut sama aku. Me dijauh dongu tak kemasu ngui na taung bime. Na jat dengan ni na taung ni. Aku siang biar aku jauh dari kama ngui na taung. Ma biro impian biri api. Siang biar aku ro dijauh dongu bama mau dijauh dongu kugu. Ngui na taung bine bi jono tak kejalan dia api ye. Hubau tayar, me, naut ni aja tua jiba, peniaya tua malu, jernah cuanjin naluri si tua jiba, jernah cuanjin naluri si tua jira ka, jernah cuanjin tua jibro, di jauh dongga, tambu mampir nene jauh dong pilih, ayo, main dong dalam pesan ngapi bang, tinggi ya lah, tinggi tau lah, ngapi bang, jono piobjara taru tu. Tumbe lu dapat tahu no, nacat mana niyam apa? Niyam. Natau na niyam ni mesu no, natau na mepime. Natau na niyam ni no, natau na mepime. Tapi me, kuga tamu mepian ni ne, kuku kuku jerna apa silu dapat tahu apa? Kena jono piobi tahu apa? Taru demiru. Taru demiru langkin jam apa? Taru demiru langkin jauh pima apa? Kupa tak kut. Tamu si dia jauh dong ni, kalau jauh bi, mama si ni dia kali, nur anak dua, imutan tamu si dia jauh dong ni pihpare. Di dekat ni nak, ni bau miam miam tu ajar, kama siang ni pihjam, ini ni apa pihjam? Nampak, nampak, kuku kule tamu si dia jauh dong ni ne. Ni mak kuguran le, tamu si jama po. So baru, cangbi dia luna ni masuk ye, cangbi jama po. Hobi, satu dia luna nama ni yo, satu jama po, tiga rapa po. Luna ingat tamu si dia cakap ni ne ber ni ba, langkah ni cakap ni ne meni jawa ni. Di sana o cangbi dia nama, nabiro. Jangan hobi orang itu nak tamu, nak sepi orang menjawab. Balu le, kuku kuku jernam je silu, tapi orang tahu. Jangan hobi apa? Jangan seorang orang kira kau mahupau. Jangan sedang tiba jangan dikebar. Imbatan supi kira ludiak kebar. Jangan dah langkin le nama ber ni mesui. Jangan aguci mal langkin jauh ber pimapo. Balu lu jernam je si pimaru. Jono kupah tak ku syabar, jangan nampi siri nama ni barai. Dah jauh jono, aku lu zakah jauh kau ni arai, jangan nampi siri tu ku pilah barai. Taruh tu milu, guna jono jauh le, sabin li, jono ama sabin siri ajangu jono jauh bida wa. Di ma segeri nyai milu jauh awa, sabin segeri sida la, sida jala taruh tu milu. Jono le sida debia, jono pelu sida le sakai sida rau, tu la di jodoh lu jono mau. Dong dan jalu jono lamb jo, mau. Jono opi jono gu sakai sida biri, jauh ni jono mami debia, jono konan nipo jono opi ya jono sabin sida biri, ngata me sabin sida nyala, jono wale, jono oma sakai neta ihan ibu.
ကျွန်တော်အဲ့ဒီတော့ပြောတယ်ဟုတ်ကဲ့ကျွန်တော်စပင်းစီတင်ညမှာငါသာစပင်းစီတင်လို့ရှင်စပင်းမောကြင်ဖန်မြောက်မြောက်စွာပြောကြမလို့ပြောကြတဲ့ခါတိုင်းနားမနှောင်းမင်းနားတဲ့တန်ခံနိုင်လားအဖေရဲ့ကျွန်တော်ရောက်ကြပါဘာဖြစ်လို့အဲ့နားတဲ့တန်မခံနိုင်ရမှာတော့တန်ခံနိုင်တာပေါ့တေချာလို့လားသာတေချာတယ်အေးတရက်တင်မီနောက်နေ့မတင်ဘူးဆိုရင်တော့မရအောင်တော့သာစိတ်ချပါအဖေကျွန်တော်စပင်းစီတင်မှာ နောက်နေ့မနေ့ကျွန်တော်အဖေစပင်းကြီးတစ်စင်းတွန်းထုတ်လာပါတယ်မောင်ပမာလို့ခေါ်ပါတယ်ကျွန်တော်ခုနှစ်နှစ်သားအယွေခလီနဲ့ဆိုရင်နှစ်ရွက်လောက်ရှိပါတယ်ဘာတဲ့ငါစပင်းကြီးကလက်ကလက်ကလက်နဲ့သူတွန်းထုတ်လာပါတယ်ဒီစပင်းလို့ဟုတ်တယ်ဒီစပင်းမော်တက်ကျွန်တော်အဲ့စပင်းမော်တက်တယ်ကျွန်တော်အဖေကအနောက်ကနေဒီစပင်ကရီယာဂုံလေးကင်ပြီးတော့လိုက်ပြီးတော့တွန်းတယ်တအားသမီးလို့စပင်းအစီသင်မှုတဲ
ကျွန်တော်ဖေကျွန်တော်ကယ်ရီယာဂုံလေးကိုကင်ပြီးတော့အနောက်ကနေပြေးလိုက်တယ်ဗျပြေးလိုက်ပြီးတော့သူအမြင်နဲ့ပြောတယ်ငါသာချင်းနင်းကိုတပတ်ချင်းမှန်အောင်နင်းသာခါကိုတက်မှန်အောင်ထားလက်ကင်ဖြောက်ဖြောက်ထားသားရဲ့အရှိတတဲ့ကြီးပါသားရဲ့အရှိတတဲ့ကြီးပါစပိမောအကူမှတဲ့ရတာချင်းနင်းတပတ်ချင်းဘလို့လုံးမှန်အောင်နင်းတယ်မအားလို့ဘယ်ဘက်က ချင်းနေညာဘက်ကချင်းနေကဘလုံးမမှန်တော့ခါတက်မအောင်ထားပါဆိုကိုခါကဘယ်နာလိန်နေမှမသိလက်ကန်ဖြောက်ဖြောက်ထားပါဆိုကျွန်တော်လက်ကန်ကိုကျွန်တော်ဘလုံးမဖြောက်အောင်မထားနိုင်အရှိတတဲ့ကြီးပါတားရဲ့သူပြောတာပြောနာကျွန်တော်ချင်းနေကိုကျွန်တော်ပြန်ကြည့်နေရတာနေတယ်မအားပါဘူးစပိန်ကဂျင်းဖန်မြောက်မြောက်စွာပြုတ်ကြတယ်ကျွန်တော်နှစ်ထင်းလောက်ရှိတဲ့စပိန်စွာပြုတ်ကြတဲ့အခါတိုင်းနားတယ်တန်းရတယ်ဖြစ်
ကျွန်တော်အဖေအိုက်တိုင်းမပြောတော့တာချင်းနှင်းကိုတပတ်ချင်းမှန်အောင်နှင်းမတားရဲ့ခါကိုတက်မှန်အောင်ထားပါတားရဲ့လက်ကံဖြောဖြောထားတားရဲ့အရှိတက်တက်ကြီးပါတားရဲ့အရှိတက်တက်ကြီးကျွန်တော်ဘလို့မှမလုပ်တတ်တဲ့ခါချင်းနှင်းကိုလည်းတပတ်ချင်းမှန်အောင်မနှင်းတက်ပါဘူးကျွန်တော်ခါကိုလည်းကျွန်တော်တက်မှန်အောင်မထားတက်ပါဘူးကျွန်တော်လက်ကံကိုလည်းကျွန်တော်ဖြောဖြောမထားတက်အရှိကိုလည်းမကြည့်တတ်တော့တပိုင်မဲလ
no dilo sit de ma blu ma ma phit paw da mae nyan ni ja lo shin jano phi ya jano sei the pi de bya tu the pi de sei ya ba ri ma ma ti tot tot sat ba tu sei the de kha de jano myei ja ba myei ja lo jano phi u jano pyo de phi taw ba yi phi ya jano sa pai ma si jat chin la ni pa si do jano a lot do na chin ne dan jano ma jano phi ya jano byan pyo de hya saw ji bi li me sa pai si tin lo shin ga me na chin ne dan go khan ne ne so lo me di dai me gari ga le si bi lo me alu ma tin lo mi yaung naw ni ja lo shin me sa pai that si yaung don thol la de ကျွန်တော်အဖေညနေ6:00ကျွန်တော်ပို့ပြီးတော့ငိုအားမှာပေါ့အဲ့ဒါကျွန်တော်တီးတော့ကျွန်တော်စက်ပြီးမတက်ချင်းအဖေကိုစက်ပြီးမတက်ပါတယ်ကျွန်တော်အဖေကတော့အနောက်ကျွန်တော်စက်ပင်ကရိယာကိုရွရွေးကြီးကိုကင်ပြီးတော့ဂလုတ်ဂလုတ်ဖြစ်နေတဲ့ကရိယာဂုံကြီးကိုကင်ပြီးတော့အနောက်ကနေထွပြောတယ်တားရဲ့ချင်းနှင်းကိုတပတ်ချင်းမှောင်နေမှာတားရဲ့ ခါကိုတက်မအောင်ထားပါတိုင်းလက်ကံကိုဖြောက်ဖြောက်ထားတိုင်းရဲ့အရှိတတဲကြည်ပါတိုင်းအရှိတတဲကြည်ပါကျွန်တော်ကျင်ဖန်မြောက်မြော်စွာပြောကြပါတယ်ကျင်ဖန်မြောက်မြော်စွာစက်ပင်မပြန်တင်းတယ်ပြီးကျွန်တော်အဖေအဲ့အတိုင်းပြောပါတယ်တားရဲ့ချင်းနှင်းကိုတပတ်ချင်းမှောင်နေမှာတားရဲ့ခါကိုတက်မအောင်ထားလက်ကံဖြောက်ဖြောက်ထားတားရဲ့အရှိတတဲကြည်ပါတားရဲ့အရှိတတဲကြည်ပါရက်ပေါင်မြောက်မြော်စွာကြာလာတဲ့အခါမှ
တယ်။ဒါပေမဲ့ကျွန်တော်တန်တရားဖြစ်နေတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါဘာလဲ။
ကျွန်တော်အနောက်ကကယ်ရီယာကုန်းကင်ထားပြီးတယ်ကျွန်တော်အဖေကျွန်တော်ကျွန်တော်အမြင်နဲ့တန်တရားဖြစ်ပါအဖေကိုကျွန်တော်ပြန်ပြောအဖေကျွန်တော်မလွတ်ထုတ်လိုက်နဲ့နော်အဖေလွတ်ထုတ်လိုက်လို့ရှိရင်ကျွန်တော်လဲမှာနော်အဲ့လိုစက်ပြီးလဲလို့ရှိရင်ကျွန်တော်ငူမှာနော်အဖေနော်ပြီးညနေကျအဖေစစ်ထဲရင်လည်းကျွန်တော်ငူမှာနော်ကျွန်တော်အဖေကလည်းအနောက်ကပြေးလိုက်လေကယ်ရီယာကုန်းလေးကိုလှုပ်ပြလိုက်လ
Lekai ngu phyo phyo tha ta ye. A shi te te ji ba ta ye. A shi te te ji ba. Chano le tu pumman piyam biyo ba. A phi. Chano ma lo to lai ne no. A phi lo to lai le chien. Chano le ma no. Chano le ngu ma no. A phi no. Pi a phi si te le chano ngu ma no. Chano a phi a le thong an tai me. Chin ningu da pa jim ma ong ne ma ta ye. Kago te ma ong tha ba ta ye. Lekai ngu phyo phyo tha ta ye. A shi te te ji ba. A shi te te ji ba. Chano le a yi da me piyo ni ya ni kira. Ta ye chara. Api jenno mhlo lai neno, mhlo lai neno, pyo ne ne, jenno api ye. Sabi anna ka, pi lai la re, chita ngu jenno ma jaha ro wao. Ari chi ma ma, jenno in mata ma gu, chao si, pi dwa ba re. Jenno sabi ngari ya gu, jenno api, ma kai na. Lan biro, pyo re. Api jenno mhlo lai le, mhlo lai, bhabi lo lo to lai le. Api lo to lai le si, jenno le ma no, jenno le ma no. Jenno api ya, jenno na gu, bhi ma lai la pao. Toto wu wu ya ni bro, lep ya bro. Tu bio re, taime bio wa le. Ta ye, chin ni ngu tepa ji ma on ni ma ta ye. Tha gu te ma on tha ba ta ye. Laka ngu phyo phyo tha ta ye. A shi te te ji ba ta ye, a shi te te ji ba. Jenno api ya, a wu ya ni, o bio wa le. Di taime ave. Taruh tu miru. Sabin si dene acang leh uga ni bro, siang ni bro, yo yo si si ni piu piu ni aje piparai. Lupa ni dek, wena kah taruh tu miru, sami buat pide kah gubeh tua ciba. Taruh tu miru, miba ni aja siang siang mam ni aga. Pinya tu pinir esra, sabin dene time awe. Mata diri aje ma anak ni bro, kerja gung kai miru life pini aje piparai. Tapi me, bawa dek ura wena kah ma. Paduga ma taro ta miru tata loong keri ya gong kai. Pung man lang a ba. Zing ne kok. Kok bwa gu. Ka gu. Suba. Saat ini bini re, siapa mari miba? Betul siapa raro? Kau guna kami lepin re luri luba. Bukan tu kalau sampai kandai dia. Wenak kah mat? Kong kami kah kami lepi ni deh. Ni itu habis siapa? Kami. Kau pada go makan. Kau ya cik. Amnyai pun melupa. Umang lama. Kuku temau tawa. Kau ya bawa gua kuku. Kuku balu le. Miba le sias. Lama pih. Nyong ni le jangan ini apa? Sokan ada kamar lama gu kupada gu tima apa? Ni awak? Gu amir
ကျွန်တော်လှေကလေးကိုလုံမြည်ဆိုတဲ့နားရဲဆိုတာတက်ခဏကိုတုခွန်အားကိုယုံကြည်တဲ့အတွက်ဒီတက်ကိန်းကအချိန်မရွေးကျူးသွားတက်ကိန်းမှာ ယုံကြည်ချက်ထားပါခြင်းကယရနာပစ္စည်းလိုပဲသဘောထားပါစာမှုပွဲမအောင်ဆိုတဲ့ခြင်းကိုကြွတက်လူတိုင်းအောင်ပါအလုံးနဲ့တင်းတော်တဲ့မိကွန်လေးမိထားတဲ့အတွက်တာလူသမီးတို့အတွက်အခက်ခဲမှာဖြစ်ပါဦးကိုကိုကိုယရနာပစ္စည်းလိုသဘောထားပါနာကျွန်တော် ကျုံကြည်စေအနာကကိုကိုယ်တိုင်ဆုပ်ကန်ထားကိုယ်တိုင်ဆုပ်ကန်ထားပါကိုယ့်ရဲ့အနာကကိုမြင်အောင်ကြည့်ပါဒါဆိုလို့ရှိရင်တရုတ်သမီးတို့မအောင်မြင်ဘူးဆိုတဲ့လူတယောက်မှရှိမှာမဟုတ်ပါဘူးထို့ကြောင့်ထင်ရှားတဲ့လူတွေဖြစ်ကြပါစေနောက်တစ်ချိန်မှာကျွန်တော်တို့ကောင်းမွန်တဲ့အနာကမှာကျွန်တော်တို့နိုင်ငံကိုအုပ်ချုပ်တဲ့ပညာတတ်ကလေးတွေ ပူဇော်ကြောငွေပေးရခြင်းစီစဉ်ဖြစ်ပါလေရှင်။ကျောင်းသားကျောင်းသူဟောင်းများရဲ့ကိုစားကိုရဲသူကဆရာစာရေးဆရာဆရာကြီးတို့ကိုအမတ်တရားပန်ကြားပါလေရှင်။ အနေနဲ့၃ယောက်၃ယောက် မိကလေး၃ယောက်မိယောက်ျားလေး၃ယောက်မိခွင့်ပေးမယ်မြ мян ထားမိမိကွန်လေးတွေသားမိပါမိထသမီးလိုက်ပါလိုက်ပါ ကျိုးနည်းနည်းရှင်းအောင်လုပ်ပြီးလို့ရရင်တော့ကောင်းမလို့ကလေးရအောင်လုပ်ပြီးပါမိသမီး တခါတလေမှာကွာရမ်းစိတ်တက်ကြနေခါကြလို့ရှင်ဟိုမိဘတွေကိုလည်းကွာအတန်းဝင်ဟိုဝင်ပြောဖွင့်ပြောဖို့အချိန်မရှိဘူးဆိုလို့ရှင်ကိုကိုကိုဘာလို့ရမှန်းမသိဘူးအားကြလို့ရှင်ဘာလို့ရင်အကောင်ဆုံးဖြစ်မလဲဆရာအရမ်းမျိုးကတော့အမြဲတမ်းဖြစ်တတ်ပါသမီးမပြန်ပေးလိုက်ပါပြန်ထိုင်ပါ
ကလေးစိတ်ကြရဲအခါမနောသမီးရွယ်နေဆိုလို့ရှင်တော့အလောက်စိတ်ကြရစီရတော့မလို့သေးဘူးလို့ရောဦးကျွန်တော်အနေနဲ့ထင်မိပါတယ်ဒါပေမဲ့အဲ့လိုစိတ်ကြရဲအခါမှာညာတော့အဖြစ်ဟိုအစင်ကိုအစင်တပြင်းမဖြစ်တဲ့ဟာကိုလေအများကြီးစဉ်းစားမိနေတာအဲ့ဒါပြဿနာပါပဲတိရလားတခါလေကြလို့ရှင်စိတ်ထဲမှာမထားမဲ့ကိစ္စတွေအများကြီးရှိပါတယ် ကိုယ်အစင်မပြေတဲ့ကိစ္စဟုတ်ပဲဒါတို့သမီးတို့ကြတော့အယံငယ်တည်းတော့ဒီဖိအားကိုအမြဲတမ်းလက်ခံရရှိနေတဲ့သဘောပါပဲဥပမာဒီတစ်ခုအစင်မပြေဘူးနောက်တစ်ခုကိုစိတ်ပြောင်းဖို့ဆိုတာအယံခံနေတယ်တကယ်တော့လောကမှာသမီးရဲ့ဥပိ္ပခာနဲ့ထိုက်တန်တဲ့လူတွေရှိတယ်ဥပိ္ပခာဆိုတဲ့စကားရှိတယ်ဥပိ္ပခာနဲ့ထိုက်တန်တဲ့လူတွေရှိတယ်ဥပိ္ပခာထားတဲ့ကိစ္စမှန်သမျှဥပိ္ပခာထားမှာပေါ့ ဒါမှမဟုတ်ဘယ်နဲ့ကိုသွားလိုက်ရအနောက်ကိုအဲ့ကိုယ့်ရဲ့ဒုက္ခတွေမှန်သမျှကြောက်ဖို့အိမ်နဲ့ယူပြီးတော့တည်သွားနိုင်မယ်ဆိုလို့ရှင်တော့အဲ့ဒီဟာကိုယ့်အမြဲတမ်းဖိစီမှုဖြစ်တာပေါ့ဒီဟာဥပိ္ပခာလို့သဘောထားပြီးတော့အဲ့ကြောက်ဖို့အိမ်ကိုတနည်းအားမှာပစ်ချလိုက်သမီးရဲ့နောက်ဘယ်တော့မှအဲ့ဒီကိစ္စကိုမစင်စားနဲ့ထားခဲ့လိုက်ဒီဟာကိုယ်နဲ့တခါမှမကြုံဘူးလို့သဘောထားလိ
Lao Bei Shiba. Get some evil. ကျွန်တော်ဟိုရှင်နေခိုင်မှာကိုယ်ကိုဘယ်လိုမျိုးအားတင်းပြီးတော့ထိတ်ဆောင်ရအောင်ကြိုးစားခဲ့ရလဲကျွန်တော်တစ်ချိန်လုံးကြဆုံခဲ့ပါတယ်ကျွန်တော်ဘဝမှာတရုတ်သမီးတို့အရွယ်မှာကျွန်တော်အိမ်ကနေထွက်ပြေးရပါတယ်ကျွန်တော်အကြောင်းအလုံးသိကြပါတယ်ကျွန်တော်အတန်းပညာကိုစစ်တမ်းထိပဲနေဖူးပါတယ်မူလတန်းနေပြီးတော့လေးတန်းထိကိုနှစ်ချင်မအောင်ဖူးပါတယ်ငါတန်းကနေစပြီးကျွန်တော်အအောင်မကြမ်းပါဘူးနှ
ကျွန်တော်ထက်စားလို့ရှိရင်တဒန်းနှစ်တန်းကြီးကြမှာပေါ့ကျွန်တော်တက္ကသိုလ်တက်ခဲ့ခြင်းမှာတယ်ဒါလို့တမီးတို့လို့ဆယ်တန်းလောက်နေခဲ့ခြင်းမှာတက္ကသိုလ်တက်ခဲ့ခြင်းနဲ့တက္ကသိုလ်တက်ခဲ့ခြင်းရဲ့အကြောင်းရင်းကစာသင်ခြင်းလုံးမဟုတ်ပါဘူးကျွန်တော်အဲ့ဒီတော့အပြင်စာတွေဖတ်တော်လေးဆရာမောင်စိန်ဝန်းတို့တက္ကသိုလ်ဖုန်းနဲ့တို့ဝတ်ထုတွေဖတ်ပြီးတော့ပညာတက္ကသိုလ်တက်ခ
င်ပါတယ်ကျွန်တော်ဘဝမှာအကျဉ်းကြီးလဲကြခဲ့ဘူးပါတယ်ဒါပေမဲ့ကျွန်တော်အများနဲ့အကျဉ်းကြီးပြန်ထားပါလူတယောက်ကသမီးရဲ့လူတယောက်ကလေကိုယ့်ရဲ့အာသာချက်ကိုရှာရအခက်ဆုံးကိစ္စပါပဲအခုကျွန်တော်ပြောပြပါမယ်ဒီမှာရှိနေတဲ့လူတွေကိုယ့်ရဲ့အာသာချက်ကိုကိုယ်သိတဲ့လူလက်ညှိုးထောင်ဆိုရင်ဘယ်နှယောက်များရှိမှာတော့တယောက်မှမရှိဘူးဘာကြောင့်လဲလူတယောက်ကကိုယ့်ရဲ့အာသာချက်ကိုကိုယ်ရှာရအခက်ဆုံးပဲကိုယ့်ရဲ့အာသာချက်ကိုရှာတွေ့ပြီဆိုတာနဲ့ဘယ်တော့မှမကြဆဲဘူးသမီးရဲ့အခုကျွန်တော်အမြဲတမ်းငငယ်တွေကအင်မတန်ကြဆဲဘူးနဲ့ပညာမတတ်ဘူးဆိုတဲ့ဘဝတွေမှာကျွန်တော်နေခဲ့တဲ့သမီးရဲ့အင်မတန်ထူးဆန်းတယ်ကျွန်တော်သင်္ချာတစ်ခုမှမမှတ်မိပါဘူးခဏသင်္ချာကျွန်တော်မှတ်လို့မရကျွန်တော်စာမေးပွဲဖြည့်တဲ့တောက်ချက်ကျွန်တော်ရှင်းတတ်ဘလို့ရောက်ခဲ့မှန်းတော့ကျွန်တော်မသိပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်သင်္ချာဖြည့်တိုင်းနှစ်မှတ်လောက်ရကျွန်တော်ထီပတ်တလောက်ဝန်းသားတယ်သင်္ချာဖြည့်တိုင်းကျွန်တော်ဘယ်ဥပ္ပုစာဒါပေမဲ့ကျွန်တော်ရဲ့အာဟာရနဲ့ဆိုကိစ္စဘာလို့စာမတတ်ဘူးဆိုတဲ့ကိစ္စပါပဲကျွန်တော်စာမတတ်ဘူးဆိုတဲ့နေရာမှာအမြဲတမ်းနေ့စဉ်နှစ်စင်ကျွန်တော်ကြဆုံးခဲ့ပါတယ်ဒါပေမဲ့ကျွန်တော်ပြန်ရှာတယ်ဘာလို့ငါ့အာနေဆိုကိစ္စငါ့အာတာကျဖြစ်ရအောင်အင်မတန်မဆိုင်တဲ့ကိစ္စနှစ်ခုကိုကျွန်တော်လုပ်တယ်ရှစ်တန်ကြောင်သားတယောက်ကမြန်မာနိုင်ငံရဲ့ best seller စာရေးစရာ best seller ထဲကို best seller တဲ့ဆိုတဲ့စာရေးစရာဘာလို့ပြောရမှာလို့ဒါဆိုပညာရေးမှာကြဆုံးခဲ့တယ်ဒါပေမဲ့ပညာရေးမှာကျွန်တော်အင်မတန်ပင်ရမှာဖြစ်ဖြစ်စာရေးဒါနဲ့ပတ်သက်လို့ရှင်အကြီးတော်ဆံနံပါတ်1ပဲကြဆုံနေဆိုတာမဟုတ်ပါဘူးဆုံနေလူတရားမှမရှိပါဘူးအခုကျွန်တော်အနောက်မှာအောင်သမารီရွှေစံကကွန်းရရောင်းတယ်အခုအောင်မြင်တယ်လीဘာဖြစ်လို့မအောင်မြင်မှာတော့သူ့ရဲ့အာသာချက်ကိုသူသိတယ်
tuh ya ada jenah tuh lupa alu makan dolek kama tuh awam jenah be. Belum apa macam saya undang ni. Sebab yo, kau faham kau yang jira, kau ya ada jago kau siapa awam jenah le. Kau macam apa? Mungkin leh ibu mero mero jauh jari a, nak tercium a, mungkin malu zat hai sama kau ni lah. จ้องมาอยู่ดาซาแจ่นนี่เนี่ยเสื้อเดียดจ้าแล้วสิเนี่ยถ้าเกิดด้วยเหยาะชอบด้วยเนี่ยจ้องมาอยู่บ่มาซาเยี่ยจี้อะล่ะถ้าเกิดจ้องเส้นน้ำมีซีบ้าอยู่บ่มาเยี่ยจี้อะล่ะซาบ้ามาเยี่ยจี้อะล่ะด้วยร้องมีไอ้เส้นนี่กูด้วยอะเพียงนะเสียเนื้อเส้นมีจ้องรู้สิมา ตัวเบี้ยเรื่องตัวมีเรื่องไม่กวนยังกังมาเลยจันทร์รู้สิมามีบ้าเรื่องเนี่ยตาตัวมีเรื่องเนี่ยมันเนี่ยก็จันทร์เอาเบี้ยเรื่องเทมาปาลามันตีเปล่ามานานเนี่ยสันนัสรามกวยอู้ตีละตาตัวมีบ้าเรื่องตาตัวมีเรื่องบ้าสันนัสชี้จาราโรเสียงวันพี่อเมรินยาพี่อเมรินสิบหกจุดจีพี่อเมรินจันทร์ เสียงวันนี้จะนอนไม่ตื่นเลยไม่ว่ากันกลางคืนจะนอนสันดานเลยไอ้แต่งเทียนจังเลยไม่ปวดจีเลยว่ามันจะขาดเลยจะไม่ตื่นไม่ได้เลยไม่ว่ากันสันดาบ้าเลย พี่บอกมาทาร์เรสันนับเพียบอะไรเนี่ยพี่อเมสิบหกจุดพี่อเมรู้เพียวเลยเนาะแต่แม่นับตัวลงมาปูตัวเลยเสียงพี่ก็พี่อเมเอนจิเนียร์พี่ก็พี่อเมแม่สิบหกจุดจีพี่ก็พี่อเมสระมานับเพียตัววะเลยบ้าเจ้าเลยไม่ว่ากันตาดมีกูมานานเนี่ยพี่เอาชุดเลยคนนั้นดูเพียวเลยจนเราสาธรรมะพี่มาละดูไม่จริงเนี่ยไม่กูว่าอยู่เช่น เราเปียบเปียบเอาไหมเต้าอู้ จะน้ออายุสิ้นสุดเปล่าเปล่าเดี๋ยวจะทาบ้าดูทาบ้าปีนทาบ้าทาบ้าลูกชิ้น ก็พาตาโก้สิฉันอะไรบอกว่ากูยังไม่รู้เรื่องอะไรจำไม่ได้แกไม่จะไม่มาส่งมาทำไมยังเปลี่ยนวัวเด้อใช่ไหมยูยู那就好，哦，有吧？那来来来来，别一直别，这，谁呀？你好嘞，你好，你好，你好。
ကျွန်တော်ပဝင်းကြလူလူကြည့်မယ်ဆရာနော်တို့အမေဖေဆိုရင်တို့နော်တို့အတွက်ပေါ့ဘောရာဘောရာရိုက်တယ်နေဖို့ထိုင်ဖို့စာဝင်နေတယ်တို့ကလောက်တယ်လောက်နေကြတို့ပြန်မစင်းရကြခက်ခဲကြနော်အဲ့ဟိုကျင်းတဲ့တော့တို့တစ်ခုပေါက်လာကြနော်မေးဖို့နဲ့မေးရင်လည်းမေးဖို့လည်းပေါ့ဆရာရေနော်ဆရာမရဆိုလဲတို့ကျောင်းသားကျောင်းသူကိုစာသင်ရကြရေတို့တွေလည်းအဲ့ခက်ခဲမှာပြန်မမှာဆရာ ယောနေပင်မမှုရှိမှာပေါ့နော်မှုသင်ချတင်ရမှာပေါ့ပင်မမှုတော့ရှိတာပေါ့ ပင်မမှုတော့ရှိတာပေါ့အမှန်နဲ့လေတိရတအရွယ်နဲ့အမြတ်တိုင်ပင်မမှုတေချာပေါ့ရှိပါတယ်ဒါတော့ဒါတို့အခုငငယ်လေးရှိပါသေးတယ်ထပ်ပြီးတော့ဘဝမှာပင်မန်းစရာတိုင်အများကြီးထက်ကြံပါသေးတယ်အဲ့လောက်မှာပင်မမှုမရှိကြိုးစားမှုမဟုတ်မပင်မန်းခဲ့ရင်မကြိုးစားခဲ့ရင်တော့အဆင်တပြေဖြစ်မှာမဟုတ်ပါဘူးဒါကြောင့်ဒါပင်ပန်းတော့ဘာမှစိတ်ထဲမှာမထားပါနဲ့ ထပ်ပြီးတော့ဒီအတိုင်းပဲဆက်ပြီးတော့လုံနေအောင်မှာဖြစ်ပါတယ်ကဲဆရာမောင်သားချိုရပ်ပြီရောက်ပြီဆိုတော့တအားတို့သမီးတို့မေးကျင်သေးလားမမေးတော့ဆိုရင်ဆရာမောင်သားချိုရဲ့ဟာဆရာ အောင်မြင်လာအောင်ဘယ်လိုဆောင်ပြေးဒီကဖက်ခဲ့အောင်သိချင်လို့အောင်မြင်အောင်ပြောတာလားအောင်မြင်ယူပြောတာလားအောင်မြင်အောင်ကတော့တာရယ်ခုနကကျွန်တော်ပြောခဲ့တဲ့အထက်မှာပါပါတယ်ကိုယ့်အားသားချက်ကိုကိုပြန်ရှားပါတယ်ကိုကျွမ်းကျင်တဲ့ကိစ္စတစ်ခုကိုကျွန်တော်ကျွမ်းကျင်အောင်လုပ်ပါတယ်ဥပမာဆိုကြပါတော့အလွယ်ကူဆုံးဥပမာပေးမယ်ဆိုပါတော့တာရယ်ဥပမာဒီဘက်ခံကဘယ်သူ ဘလုံးဘယ်နေရာနေပြီးတော့ကိုယ်တိုင်တည်းကိုရောက်အောင်ဘလုကန်ထည့်ရမလဲဆိုတာသိပါတယ်အဲ့ဒီတိုင်းမှာပဲတိုက်ကာဝုဇာအင်မတန်တော်တဲ့ခေါက်တီးဆရာခေါက်ရိုက်တဲ့ဆရာပေါ့နော်တကောက်ဘယ်နေရာကနေပြီးတော့ဘယ်အင်မတန်သေးတဲ့ဂျင်းတဲ့ကိုခေါက်တီးကိုကြောက်ရိုက်တက်ပါတယ်အားသာချက်ချရဲဆိုတော့အဲ့ဒီတိုင်းမှာပဲအဲ့နှစ်ယောက်ကိုလူပြောင်းလိုက်ကြည့်တိုက်ကာဝုကိုဘလုံးပိကန့်ကြည့်တို
ောက်ကျင်းတဲ့ကိုသူကြောက်အောင်မရိုက်ထဲနိုင်ပါဘူးလူတစ်ယောက်ကအောင်မြင်နေတဲ့ဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းပါပဲကိုယ့်ရဲ့အာသာချက်ကိုရှာတာအခက်ခဲဆုံးကိစ္စဖြစ်ပါတယ်ဥမာတစ်ခါလေကြာလူတွေကထွေဝါနေကြတယ်ဝေဝါနေတဲ့လူအများကြီးပါပဲဥမာဝန်ထမ်းလုပ်တဲ့ခုနကကျွန်တော်ပြောတဲ့ကျင်းထဲမှာရှိတဲ့လူကဘာဖြစ်လို့ဒီကျင်းထဲရန်ကိုမကြော်တက်ချင်လဲဆိုတဲ့အဓိပ္ပာယ်ပါပဲဘာဖြစ်လို့လဲဒီကျင်းထဲမှာပဲထမင်းရှိတယ်ဆိုလို့ထင်လို့သူဒီကျင်းထဲမှာပဲတသက်လုံးနေသွားတဲ့လူအများကြီးပါပဲဒါကဘာမျိုးလောကမှာလူဆိုတာတကားတွေအများကြီးရှိတဲ့အထဲမှာမတက်ရက်နေတဲ့လူတယောက်ပါပဲလူပါပဲတကားအများကြီးကိုခောက်ခွင်ရှိပါတယ်အဲ့တကားအများကြီးကိုဆွဲဖွင့်ခွင်ရှိပါတယ်ကိုယ်နဲ့တင့်တော်တဲ့တကားကိုဖွင့်မိပြီဆိုမှအဲ့တကားတွေဝင်မှာကိုခောက်မိတဲ့တကားကိုဒီတကားလေးကလည်းအစင်ပြည့်တယ်ဆိုပြီးတော့ဘယ်တော့မှထွက်မတော်ပါအနောက်ပြန်ဆုံးကြည့်ပါပြီးတော့ပြန်ရကြည့်ပါတကားတွေအများကြီးကြံနေပါသေးတယ်တော
အရွယ်ငယ်ငယ်လေးရှိပါသေးတယ်တကားတွေကိုဆက်ပြီးတော့ခောက်ကြည့်ပါကိုနဲ့တင့်တော်တဲ့တကားကိုရှာတွေးအောင်ကြိုးစားပါလို့ကျွန်တော်အကြံပေးခြင်းပါအတိုင်းကျေးဇူးပါပြီးပြီနော်အဲပြီးပြီဆိုတော့ကျွန်တော်ရဲ့အလှဲ့ကိုဒီမှာရက်နာပြီးတော့ဆရာမောင်သားချိုရဲ့အလှဲ့ကိုပြကြမယ်ဆရာမောင်သားချိုအတွက်လက်ခုပ်နဲ့နည်းငယ်ကျေးဇူးပါ Legally, who